Yeah, not even. Hello, gang, song gong. It's me, wife, Gulor, again from brightermyma.com. တင်ရတာရှိမှာကျွန်တော်ပြီးပြီလို့ထင်ခဲ့တယ်ဒါပေမဲ့မပြီးသေးဘူးပြန်နိုင်နေတဲ့ရှိတယ်ကီးဘုံမှာအဲ့ဒီပြန်နိုင်တဲ့ချိုးအတွက်ရှင်းကြမယ်နောက်ပိုင်းလဲကျွန်တော်မော်ဒီဖိုင်းဆက်လုပ်ရင်လောက်သွားမယ်တင်ရတာကူကတော့ရက်မှာသေးချပါတယ်အဲ့တော့ဘာပြန်နိုင်နေတဲ့ရှိလဲဆိုတော့ကျွန်တော်ဒီမှာကီးအက်ကီးအက်ဖလပ်တွေကိုပြန်ဘာမှဘုံမှာဒီမှာလက်ထားဒီမှာရိုက်ထားမှာမထားခဲ့ဘူးအ
တော့ဒီမှာအပေါ်ဆုံးက left organic right လို့ထားရမယ် RNG ဒီ right တချို့ key လည်းကျွန်တော်မှားတာရှိရယ်မိတ်ဆွေတို့လည်းမှားရင်မပူပါနဲ့ key ပြန်ရှာပြီးတော့ key အမောက်တိရှာပြန်ကြည့်အဲ့ဒီ key တွေမှာပြန်လိုက် okay အခုရသွားပြီလို့မျှော်လင့်တယ်ရသွားပြီလို့မျှော်လင့်တော့ကျွန်တော်တို့ keyboard ကအဲ့ဒီအခြေအနေရောက်နေပြီအားလုံး okay နေပြီ okay နဲ့ချိန်မှာအခုကျွန်တော်တို့တစ်ခုဆက်လုပ်မယ်အဲ့ဒါကဘာလဲဆိုတော့ android keyboard ကိုဘာလုံးပါလဲဆိုတော့ခဏလေးကျွန်တော်လုံးမဲ့အလုပ်ရှိရယ်အာရာဘရိုက်တာမြန်မာ Android development တင်နေတခြားဘာသာရပ်တွေလည်းကျွန်တော်တင်နေ Word development C++ Game development C++ C Python Ruby စသဖြင့်တင်နေပြန်လို့တော့ရတော့ Android ကိုတင်နေတင်ခဲ့တာဖြစ်တဲ့အတွက် Brighter မြန်မာ Android development တင်နေဆက်တွေ့ချင်းဒီဖုန်းနံပါတ်နေတာကမန္တလေးမန္တလေး Okay sorry ချင်းညာ review တွေရလို့ဖြစ်နေ Okay key mark နဲ့ key flag များပြင်ရဆိုပြီးတော့ကျွန်တော်အခု key flag တွေအကြောင်းပြင်လိုက်ပြီ left နဲ့ right နဲ့စသဖြင့် left right ဆိုပြန်လိုက်ပြီအာနောက်ထပ် key mark ဖြစ်တယ် key mark လာတော့မဟုတ်ကျွန်တော်ရပ်ပင်းဟာထိုးတယ်ရပ်ပင်းဝါဆွဲဟာထိုးနေရပ်ပင်းဝါဆွဲတော့ကျွန်တော်မတီဆောက်ခဲ့ရဘူးအဲ့တီဆောက်ရမယ်တီဆောက်ဖို့အတွက်ကျွန်တော်ဒီမှာ chip တစ်ခုထုတ်ထားတယ်တွားကြည့်လိုက်မယ် file name မှာ custom key ကြီးကျွန်တော်ထားထားတာရှိတယ် custom key own tune ဆိုပြီးတော့ custom key ထားတာရပ်ပင်းဟာထိုးအတွက်က -5 လို့ကျွန်တော်တတ်မှတ်ခဲ့တယ်မိတ်ဆွေတို့တစ်ချက်တွားကြည့်ပါbrighter bn bama name မှာတစ်ချက်တွားကြည့်လိုက် bn bama name မှာမဟုတ် PM ဘာမှ2မှာပြောရ sorry အမှရပင်းဟာထိုးရှိရသူ -5 လို့ custom ကုန်နဲ့တတ်မှတ်ထားတယ်ရပင်းဝါဆွဲဟာထိုး -500 တက်လို့တတ်မှတ်ထားတယ်ရပင်းဝါဆွဲကို500လို့တတ်မှတ်ထားတယ်အဲ့ဒီကုတ်တွေလာရင်ကျွန်တော်ဘာလုပ်မလဲဆိုရအလုပ်ကိုကျွန်တော်သွားလုပ်မယ်အဲ့တော့ဒီမှာလာပြီးတော့soft file ကိုသွားမယ် PM generator ကိုတစ်ချက်ဖွင့်လာမယ်ဖွင့်ပြီးတော့ကျွန်တော်အဲ့ဒီကုတ်တွေလာရင်ဘာလုပ်မလဲဆိုတော့ဒီမှာ dot တတ်မှတ်ထားပြင်မယ် as if အကဲများ as if PIMB1 primary code က double x equal to -500 စရတယ် -500 ဖြစ်ခဲ့မယ်ဆိုရင်အဲ့ဒါဆိုရင်ကျွန်တော်ဒီအောက်မှာလာမယ်တစ်ချက်နေပြီးတော့ -500 ကျွန်တော်ဘာလို့ပေးခဲ့လဲတစ်ချက်ပြန်ကြည့်မယ် -500 ကရပင်းဟာထိုးရပင်းဟာထိုးကဟာထိုးက4150ရပင်းက4150လေးအဲ့နှစ်ခုကိုပေါင်းပြီးကျွန်တော်အဖြေထုတ်ပေးမယ်အဲ့ဒါဆိုရင်အဲ့တော့ရပင်းဟာထိုးများဖြစ်ခဲ့မယ်ဆိုရင် -500 ဖြစ်ခဲ့မယ်ဆိုရင်ကျွန်တော်ကရပင်းဟာထိုးဖြစ်တဲ့အတွက်ရ PIND pin HDHTOW true ရပင်းဟာထိုးဆိုမတ်တပ်ကိုခေါ်ပေးမယ်အဲ့ကောင်ကိုခေါ်ပြီးတော့ရပင်းဟာထိုးတီဆောက်လိုက်ပြန်ပါလေမတီဆောက်လိုက်ပြီသူ့ကိုလိုင်းကျွန်တော်က gag current current input connection ကိုခေါ်ပြီးတော့ connection connection ကိုခေါ်မယ်ပြီးတော့commit tag လုပ်မယ် commit tags commit tags argument တစ်ခုပါတယ်ပထမတစ်ခုက tag ရဲ့ဒုတိယတစ်ခုက cursor position တော့ပထမတစ်ခုမှာကျွန်တော်က string value string dot ဆိုပြီးတော့ value of character value ကိုကျွန်တော်ထည့်မယ်အမှပါနောက်ထပ်တမိုးတမှတ်မယ်အဲ့ character value c h c h character value ပါရလေဟာထိုးကကြတော့4150ခုခဲ့တယ်ရပင်းနဲ့ဟာထိုးပေါင်းပြီးလိုက်ပါဗျာကျွန်တော်ကအဲ့တော့ဟာထိုးက4150ခုပြီးရင်အပေါင်းဆိုပြီးတော့နောက်တစ်ခါ string dot value of character value ကိုယူမယ်ပြီးရင်သူ့ကိုလည်းကျွန်တော်ကစေးအရာခြာဆိုပြီး character value နဲ့လမ်းပေါင်းမယ်ပါလဲဆိုတော့ character value က4154 control c လာပြီးတော့ control v နဲ့လာထည့်ပြလိုက် okay အားလုံးတော့ okay ဝါးကြီးဒီမှာကျွန်တော်တခုခုပိတ်ဖို့ကြံနေလို့ကျွန်တော်တို့ပြန်လာရှာရတယ်ဒီမှာကြံခဲ့တာ sorry တည်တယ်မဟုတ် okay အားလုံးကောင်းပါရဲ့ဒါဆိုဘာလုပ်မလဲဆိုတော့တကယ်လို့များပြိတက်က -500 ကုတ်ကိုနှိပ်ခဲ့မယ်ဆိုရင် -500 ဆိုတော့ဘာဖြစ်မလဲရပင်းဟာထိုးနှိပ်ခဲ့မယ်ဆိုရင်ဒါဆိုရင်ကျွန်တော်ကဟဲ့ကီနှစ်ခုပေါင်းတဲ့တန်ဖိုးပေးလိုက်မယ်ရပင်းနဲ့ဟာထိုးနဲ့ပေါင်းတဲ့တန်ဖိုးအဲ့လိုလျောက်ရပင်းဟာထိုးပေါင်းပြီးတာဖြစ်သွားမယ်အဲ့လိုပဲနောက်တစ်ခုက -500 ကရပင်းဝါဆွားဟာထိုးအဲ့တော့500ကိုကျွန်တော်က as if နဲ့ထပ်စစ်မယ် as if တို့ဒီမဟုတ် PIMEO primary code က double x equal to 500 ဆိုတော့501ဖြစ်ခဲ့မယ်ဆိုရင်ဒါဆိုရင်ကျွန်တော်ကဘာလုပ်ချင်တာလဲဟိုရပင်းဝါဆွဲဟာထိုးလား sorry အဲ့ရပင်းဝါဆွဲဟာထိုးကိုကျွန်တော်ထည့်ပေးရမယ်အဲ့တော့ရပင်းဝါဆွဲဟာထိုးအတွက်ရ
SWEN swear hard to the mother of Koilame. Yabin was so hard to matter. Cream matter Yabin was so hard to be in Malavio, get car and procuration. So a diamond, Joe Lime, Lime, Jalu, Juno, Yini, Copy Gula, Mary, Malate, Vilame. Do a jar of Yabin was where Dambua, the Kushi, Yabin was where Dambua lead out Naya, Tonsa League, Kaida Vilua, Agon Latte Villa, Yabin was so hard to lead out Naya, Tonsa League. Bido Jaro. ยาเปญยาเปญตัวยาเปญอจีบ่ฮู้ยาเปญกลีรูขอมล่ะไม่รู้เอริฮะลีดอกเนี่ยน่ะเสร็จติไอ้กองจองนี่มาลาแท้ไปไล่โอเคได้ยาเปญว่าซอหาทูปีว่าพี่นอกตะคู่จองเจนน่ะก็ไมนัส900นิดสู้ยินอ๋อยาเปญว่าซอจองเอาแท้ไปมั้ยเออไมนัส900นิดဖြစ်ခဲ့လို့စင်မဲ့အကယ်ပြင်းများ ထည့်လိုက်တဲ့တံမိုးဖြစ်တယ်ပြည့်တဲ့ထည့်လိုက်တဲ့တံမိုးဖြစ်တယ်ပရိုင်မာရီကုတ်ကပြိုင်အမ်အာ1ပရိုင်မာရီကုတ်ကဒါပေ X=2အာမိုင်းနဲ့900နှစ်နဲ့တူရင် အောက်ကလိုပဲ get car import connection နဲ့ပဲခေါ်မယ်ကော်ပီကူလိုက်အမှလာပြီးတော့ဒီလီလောက်လိုက်ရပင်းဝါဆွဲဆိုတော့ဝါဆွဲဟာထိုးအရင်ကြည့်မယ်ရပင်းဝါဆွဲအရင်ကြည့်မယ်ပြောတော့ဝါဆွဲတံမိုးဝါပါဖြစ်မလဲဆိုတော့ဒီမှာကျွန်တော်ကြိုရေးထားတယ်ကိုယ့်ကားဖြစ်မှာဆိုလို့၄၁၅၆သူ့ကိုကျွန်တော်တို့ကရပင်းအသေးလေးနဲ့ပေါင်းမိမယ်၄၁၅၆ဆိုတော့ဒီမှာလာပြီးတော့ရပင်းဝါဆွဲမှတ်တက်ထဲမှာ
ပြီးတော့ right click ထောင်းမယ် run as android application ဆိုယူရမယ်အော်ခဏလေးဆောင် okay delete နှိပ်လိုက်မယ် delete နှိပ်လိုက်မယ် delete နှိပ်လိုက်မယ်ရပင်းဝါဆွဲဟာထိုးကျွန်တော်တစ်ချက်ကြည့်မယ်ကီးဘုတ်ကတော့ရပြီကျွန်တော် refresh လုပ်ယူပါပြီရပင်းဝါဆွဲဟာထိုးအတွက်ကစလိုင်းတစ်ချက်နှိပ်မယ်ပြီးရင် shift ကိုနှိပ်ပြီးတော့ရပင်းဟာထိုးတစ်ချက်ရှာလိုက်မယ် okay ကွက်တီပဲမိတ်ဆွေတို့မြင်ရမမြင်ရမသိဘူးကျွန်တော်ရပြီစလိုင်းရပင်းဟာထိုးအဲ့လိုပဲကျွန်တော်တို့က shift ကိုပြန်နှိပ်ပြီးတော့စလိုင်း oh sorry စလိုင်းကိုပြန်နှိပ်ထားမယ်အားလုံးကျွန်တော်တစ်ချက်ဖြတ်လိုက်အောင်ပါစာလင်ကိုပြန်နှိပ်ထားမယ်ပြီးရင်ကျွန်တော်ရှစ်ခုတစ်ချက်နှိပ်ပြီးရပင်းဝါဆွဲကိုတစ်ချက်နှိပ်မယ် very nice စာလင်ရပင်းဝါဆွဲဖြစ်သွားပြီအတိလိုပဲကျွန်တော်တို့ကအားလုံးကိုဖြတ်လိုက်အောင်ပဲဖြတ်ပြီးတော့စာလင်ကိုပြန်နှိပ်ထားမယ် shift ကိုနှိပ်ပြီးတော့ရပင်းဝါဆွဲကိုတစ်ချက်ရေးချမယ်အာ run လိုက်ရင်ရပင်းဝါဆွဲရနိုင်မယ် very nice okay အောင်မြင်တယ်ဗျာအောင်မြင်တယ်ဆိုတော့ကျွန်တော်တို့ဗာဆက်လုပ်ရမလဲလောလောဆယ်တော့ဘာမှလုပ်ရမရှိပါဘူးအာအုံတော့တယ်မှာဘာမှမရှိသေးဘူးတိကျစလုံးတစ်လုံးပဲကနေဘယ်လိုပေါ်နေလဲမသိဘူးခါလေးကျွန်တော်တစ်ချက်ကြည့်လိုက်မယ်တရုတ်စလုံးပေါ်နေတဲ့နေရာကိုတအားကိုတစ်ချက်ရေးချမယ်ပြီးရင်တနစ်သုံးနှိပ်ပြီးတော့တောင်းမှုယူလိုက်မယ်โอเคမပေါ်တရုတ်စလုံးမပေါ်โอเคအာရရပြဒီတင်ကန်းသာတော့ဒီလောက်ပဲကျွန်တော်ဆက်လူတာရှင်နောက်တင်ကန်းသာပဲဆက်ပြောပေးမယ်ပုံမှန်အဖြစ်တော့ဒီတင်ကန်းသာဒီမှာပြီးပြီလို့ကျွန်တော်ပြောလို့ရတယ်အာ save all ဆိုပြီးတော့မိတ်ဆွေတို့ကျွန်တော်လက်တွေ့ပြလို့ရမရကျွန်တော်တစ်ချက်စဉ်းစားလိုက်မယ်အာ clean okay f ခဏရဲလိုက်မယ်ဒီတင်ကန်းသာโอเคလောက်တွေ့ပြဖို့ကျွန်တော်ကြိုးစားကြည့်မယ်ဖုန်းနဲ့ပဲပြတ်နှိမ့်မယ်အော်ဖုန်းနဲ့ပဲနောက်ထပ်ဖုန်းတစ်လုံးနဲ့ကျွန်တော်ဗီဒီယိုရိုက်ပြီးတော့အခုကျွန်တော်ဖုန်းမှာရှိတဲ့ keyboard ကိုလက်တွေ့ပြပေးမယ်โอเคရာဒီဗီဒီယိုနဲ့ကျွန်တော်ချိန်လိုက်မယ်ဒါပဲလုံးလုံးသက်တည်ငန်းသာတော့နောက်ကျွန်တော်ဆက်ပြီး modify လုပ်တာလုပ်ရင်လုပ်မယ်လုပ်ရင်လည်းကျွန်တော်အဲ YouTube မှာပဲတင်ပေးထားမယ်အခုတည်ငန်းသာကိုလည်း YouTube မှာတင်မှာဖြစ်တဲ့အတွက်ကြောင့်အဲ့တော့ဒီ project file ကြီးအားလုံးဒီ getting key ဆို getting key code ရဲ့ head pm pm book ရဲ့အဲ့ဒါကိုဒီညပဲကျွန်တော် brighter မြန်မာရဲ့ facebook page မှာတင်ထားပေးမယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ brighter မြန်မာ .com ပါကျွန်တော်ရဲ့တင်တဲ့မှာလာတက်ချင်တယ်ဆိုရင်တော့ဒီမှာ live brighter မြန်မာ android development တင်တဲ့ manly ဒီဖုန်းနံပါတ်ဆက်လိုက်9330လမ်းကြကျေးဇူးတင်ပါ Hello guys ဆောင်းကောင်း wifi color again here from brighter myanmar .com အဲ့ဒါကျွန်တော်တို့နောက်ဆုံး reset ထွက်လာတဲ့ကျွန်တော်ရဲ့ keyboard style အာအခုကျွန်တော်ဒီမှာ swipe လုပ်လိုက်မယ်အင်္ဂလိပ်အက္ခရာရောက်သွားလိုက်မယ်အင်္ဂလိပ်အက္ခရာရောက်သွားပြီပြီးတော့ swipe ဒီမှာ shift နှိပ်လိုက်ရင်အင်္ဂလိပ်အက္ခရာအကြီးကိုရောက်သွားမယ်refresh လုပ်ရမယ်
English akhya chi yaw wa me. Pi yo chaung wa tin ni tong nei lai English akhya tin ni tong keyboard yaw wa me. Tin ni tong keyboard yaw wa me. Okay. Pi yo chaung swipe bian lou lai me naw ta khaw. Swipe bian lou pi yo chaung refresh lou lai me. Ba ma akhya bian yaw ni me. Pi yo shift ko tchan nei lai me. Ba ma akhya ga ya pe ni ha thu ni yaw lai me. Okay, di key yaw lai me. Pi yo naw ta khaw chaung tin ni tong nei lai တင်းတုံးပြောင်းသွားလိုက်မယ် refresh ပြန်နေလိုက်တာဆိုရင် sorry ကျွန်တော်ဒီမှာ second crash နဲ့တွားနေလို့တင်းတုံးလေး56 okay ဒီသင်္ကန်းသားတော့ဒီလောက်ပဲဒါပေမဲ့ကျွန်တော်ပြည့်နာတစ်ခုရှိနေတယ်တော့မဖြစ်မနေလုပ်ရမယ်အဲ့ဒါဘာလဲဆိုတော့အတန်လေးကိုအခုကအတန်နှိပ်တိုင်းပုံနေတယ်အတန်ကနှိပ်တိုင်းပုံနေအဲ့ပြည့်တနာကိုကျွန်တော်ရှင်းရမယ်ဟောပြည့်တက်ကမပေါ်သေးခြင်းတဲ့ခါမျိုးရှိမယ်အဲ့တော့မပေါ်သေးခြင်းတဲ့ခါမပေါ်အောင်လို့ကျွန်တော်လုပ်ပေးရမယ် ပြီးတော့နောက်တစ်ခုကဒီမှာ search bar ဆိုရင်အဲ့မှာ search ပါဆိုရင်ဒီရောက်မှာရှိတဲ့ return key က return မဟုတ်ဘဲနဲ့ search ဖြစ်သွားမယ်။Google Play Store တို့ go လို့ပါတော့ဖြစ်သွားမယ်ပေါ့။အဲ့အလေးတို့ dynamically ပြောင်းအောင်ကျွန်တော်တို့ဒီ input target variation ပေါ်မူတည်ယူကျွန်တော်ပြောင်းလဲသွားမယ်။အဲ့ variation ကိုသွားပြီးတော့ပြုပြင်ရမယ်။ဒီတော့နောက်တင်ကန်းတာတစ်ခုမတော်မှဖြစ်သွားမယ်။ဒီတင်ကန်းတာတော့ဒီလောက်ပဲနားလည်မယ်လို့မျှော်လင့်နေ။ဒါပဲ။